ချင်းကစားခြင်းနဲ့ဓာတ်မတလာခြင်းကိုနန်းထပ်ပြပြပေးမယ်နော်။တချို့ကတော့နန်းထပ်ကိုလက်မိကြတယ်။အမကြီးကမဆူရှင်ဖြစ်နေတယ်။ဒီနေ့လေ့ကျင့်ခန်းလုပ်လို့ရလားဆိုပြီးတော့လက်မိကြတယ်ပေါ့နော်။ဒါကတော့ကိုယ့်ပုံမှန်ရဲ့မူတည်ရယ်ကိုယ့်ရဲ့ဒီရယ်မဆူရှင်လာတဲ့ပမာဏပုံမှန်မူတည်ရယ်နော်။တချို့ကကြတော့တယောက်နဲ့တယောက်ကမတူဘူး။မဆူရှင်လာကနေဆိုလို့ရှိရင်ဘိုက်တီကအောက်လာတယ်။ပထမဆုံးရက်ဆိုလို့ရှိရင်ရာသီလာတာများတဲ့အတွက်ကြောင့်မလို့နန်းတို့ဘိုက်ကပို့ပြီးတော့အောက်တယ်၊လူကပို့နှုံးနေဆိုလို့ရှိရင်တော့လေ့ကျင့်ခန်းမလုပ်ဘဲနဲ့ပထမဆုံးတစ်ရက်ကိုတော့နားပြီးလို့ရတာပေါ့နော်။ဒါမှမဟုတ်ဘူးကိုကတော့ရာသီလာတာနည်းတယ်၊ကစားနိုင်တယ်ဆိုလို့ရှိရင်တော့နန်းတို့ဘိုက်လေ့ကျင့်ခန်းတွေအောက်ပိုင်းလေ့ကျင့်ခန်းတွေရှောင်ပြီးပြီးတော့ဒီလိုမျိုးအပေါ်ပိုင်းကစားလို့ရတယ်ဒါမှမဟုတ်ဘူးဆိုရှင်လဲ stretching အပိုင်းကိုသွားပြီးလဲရတယ်ပေါ့နော်ယောဂဆိုလို့ရှင်တော့ stretching အပိုင်းကိုကစားပြီးလဲရတယ်ပြီးသွားပြီးဆိုလို့ရှင်နန်းထရုတ်တတိပြောမှာကတချို့ဆိုလို့ရှင်ရင်ယာသီလာကနီးဆိုလို့ရှင်နန်းထရုတ်ဒီအောက်ဘိုက်လေးပုတ်နေတက်တယ်ပေါ့နော်ဒါဆိုရှင်နန်းထရုတ်ဒါယာသီမလာခင်မှာရိုက်ထားတဲ့ဘိုက်ပေါ့နော်လုံးဝပုတ်နေတဲ့ဘေးဆောင်နေဆိုလို့ရှင်လဲအရှိတက်တဲ့ဆိုလို့ရှင်လဲပုတ်တယ်ပေါ့နော်ဒါပေမဲ့ဒါကမကြောက်ပါနဲ့နော်ဒါကတော့ main ကလေးတိုင်းမှာပဲရာသီလာကနီးဆိုလို့ရှင်အောက်ဘိုက်ပတ်လေတွေကနန်းထရုတ်ရေအိတ်တွေတင်းလာတဲ့အတွက်ကြောင့်မို့လို့ဖောင်းလာတာပေါ့နော်ဒါပေမဲ့ရာသီလာပြီးသွားတဲ့ခါကျလို့ရှင်ကိုယ့်ရဲ့ဘိုက်ကနှစ်ခုတိုင်းပဲပြန်ချက်နေပါမယ်အဲ့ဒါကိုနန်းထက်ကပြောပြပြီးတော့ပေါ့နော်ရာသီလာတဲ့ကစားလို့ရလားမရလားဆိုတော့ကိုယ့်ပုံမှန်ပဲမူတည်တယ်နားကျင်တယ်ဆိုလို့ရှိရင်တော့ပထမတစ်ရက်ကိုနားပြီးလို့ရတယ်ပေါ့နော်တကယ်လို့ကိုကတော့မနားကျင်ဘူးကစားကျင်တယ်ဆိုလို့ရှိရင်တော့အပေါ်ပိုင်းလေးဖြစ်ဖြစ် stretching ပိုင်းလေးဖြစ်ဖြစ်ကစားပြီးလို့နိုင်ပါတယ်